မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်ရဲ့မေလ29ရက်နေ့အတန်လွင်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.80 မီဂါဟတ်စ်မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါ။သတင်းတွေထဲမှာတော့ကချင်ပြည်ဝိုင်းမော်မြို့ကခလာရ58တရင်ရဲ့ရှေ့တန်းကာကင်းကိုတော်လန်ရေးတပ်တွေကသိမ်းပိုက်ပြီးတဲ့နောက်မှာအရသာနေအိမ်တွေဘက်ကိုစစ်ကောင်စီကလက်နက်ကြီးနဲ့ပစ်နေပါတယ်။ရွှေကုတ်ကိုနဲ့ KK ပတ်ကအွန်လိုင်းငွေလိမ်လုပ်ငန်းတွေကိုဖယ်ရှားနေတဲ့အချိန်မှာပဲဖျားသုံးစုနယ်ဆက်မှာတရုတ်လုပ်ငန်းတွေရောက်လာပြီးတော့လောင်ကစားဝိုင်းတွေလည်းတိုးများလာနေပါတယ်။သတင်းလွှာတွေထဲမှာတော့ချင်းညီနောင်ရဲ့ဒုတိယမြို့သိမ်းတိုက်ပွဲဖြစ်တဲ့တီးတိမ်တိုက်ပွဲအခြေအနေကဘယ်လိုရှိနေပါသလဲ။ကချင်ပြည်ဝိုင်းမော်မြို့နယ်တွေကစစ်ပေးရှောင်တွေဘာတွေလိုအပ်နေကြပါသလဲ။မုံပြည်နယ်မှာတရား20မိုင်းခွဲခံရပြည်နောက်ဘယ်လိုအခြေအနေတွေနဲ့ကြုံတွေ့နေရသလဲဆိုတာနဲ့ရှမ်းပြည်တောင်ပိုင်းစီဆိုင်မြို့မှာပြန်ပြီးဆွဲခံရတဲ့သူ၂ယောက်ရဲ့နောက်ဆုံးအခြေအနေသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကချင်မြည်နယ်ဝိုင်းမော်မြို့တွင်စစ်ကောင်စီတပ်ဟာခမရ58တပ်ရင်းရှေ့တန်းကကင်းစခန်းတစ်ခုလက်လွတ်လပ်ရတဲ့နောက်လူထုရဲ့ရွာဘက်ကိုလည်းနဲ့ကြီးတွေနဲ့ပြစ်ခတ်တိုက်ခိုက်နေပါတယ်။အမှတ်58တပ်ရင်းနဲ့ဝူရန်တပ်စခန်းကနေမနေ့ကမေလ28ရက်နေ့ညအချိန်မှာလက်နဲ့ကြီးလက်နဲ့ငယ်တွေနဲ့နောင်စီဘောကြီးရွာဘက်ကိုအချိန်တော်ကြာပြစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ထိုင်းမြန်မာနယ်စပ်ဖြစ်တဲ့ကရင်ပြည်ဖျားသုံးစုမြို့မှာကြားဖြန့်လုပ်ငန်းကိုလုပ်ကင်သူတရုတ်နိုင်ငံသားအများအပြားပြောင်းရွှေ့နေထိုင်လာပြီးနောက်တရားမဝင်လောင်ကစားလုပ်ငန်းတွေပေါများလာတယ်လို့မြို့ကန်တွေကတန်လွင်ထိုင်းကိုပြောပါတယ်ပြီးခဲ့တဲ့မေလတရနေ့ကစပြီးမြောက်ရီဘက်မှာရှိတဲ့ကြားဖြန့်လို့ခေါ်တဲ့တရုတ်အွန်လိုင်းငွေလိမ်ကိုင်းတွေမှာလုပ်ကင်နေတဲ့နိုင်ငံသားတွေကို9လအတွင်းထွက်ခွာကြဖို့ BGF လက်ဖြင့်ကရင်အမျိုးသားတပ်မတော် KNA ကထုတ်ပြန်ထားပါရယ်အဲ့ဒီနောက်ပိုင်းတရုတ်နိုင်ငံသားတွေဟာဖျားသုံးစုအခြေဆိုင်လှုပ်ရှားတဲ့ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA PGF အပါဝင်လက်နက်ကင်တွေရဲ့အကူအညီနဲ့တဖြည်းဖြည်းပြောင်းရွှေ့လာကြတာပဲဖြစ်ပါရယ်ရခိုင်ပြည်ကအရခတ်တပ်တော်သိမ်းပိုက်ထားတဲ့ပုံနှွန်းမြို့ကိုတိုက်ပွဲဖြစ်ပွားတာမရှိဘဲစစ်ကောင်စီတပ်ကစစ်တွေမြို့ကနေအတွဲလိုက်သုံးတွေနဲ့ဆက်တိုက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်မေလ28ရက်နေ့မနေ့ကည8:00ခွဲအချိန်အတွဲလိုက်သုံးတွေနဲ့ပုံနှွန်းမြို့ကိုစစ်ကောင်စီတပ်ကနှစ်ကြိမ်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့မြို့ခံတဦးကနရင်ဂျရာကိုပြောပါရယ်စစ်ကောင်စီပြစ်ခတ်တိုက်ခိုက်တဲ့အတွဲလိုက်တုံးဟာပုံနှွန်းမြို့ပြင်ရွာဟောင်းပိုင်းရက်ကွက်ကူဝဖရားအနီးပုံနှွန်းချောင်းဝနှစ်စိတ်ကြေးရွာနဲ့ကျွဲထိုးရွာဖက်ကြားရောက်ပောက်ကွဲခဲ့ပေမဲ့ထိခိုက်မှုတဆုံတရာတော့မရှိဘူးလို့ဒေသခံတွေကပြောပါတယ်ချီဖွေမြို့နယ်မျောမောပါတလျှောက်မှာရှိတဲ့ရွာတွေမှာမိုးတီးထန်စွာရွာသွန်းပြီးတောင်ကျချောင်းရည်ရေကြီးရေရှမ်းမှုကြောင့်ဒေသခံအိမ်ကြီးဆယ်အိမ်ကျော်ရေထဲမျောပါသွားပြီးကလေးငယ်တယောက်ဒေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်မေလ29ရက်နေ့ဒီကနေ့မနက်9နာရီဝန်းကျင်လောက်ကစပြီးချီဖွေမြို့တလျှောက်မှာရှိတဲ့ရွာအများပြားနဲ့ချီဖွေမြို့ကနေ6မိုင်လောက်အကွာမှာရှိတဲ့မျောမောရွာမှာမိုးတီးထန်စွာရွာသွန်းနေတာဖြစ်ပြီးတောင်ကျချောင်းရည်ကြီးခဲ့ပါတယ်တောင်ကျချောင်းရေကြီးမှုကြောင့်ရေထဲမျောပါတည်ဆုံသွားတဲ့ကလေးငယ်ရဲ့ရုပ်အလောင်းကိုလည်းရှာဖွေနေကြဆဲဖြစ်ပါတယ်မျောပါတည်ဆုံသွားတဲ့ကလေးဟာယောက်ျားလေးဖြစ်ပြီးအသက်10နှစ်ဝန်းကျင်အရွယ်ရှိတယ်လို့ဆိုပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါချင်းပြည်နယ်တီးတိမ်မြို့ကိုသိမ်းနိုင်ရေးအတွက်ချင်းညီနောင်စစ်စင်ရေးအဖြစ်တိုက်ပွဲဖော်ဆောင်နေပြီးလက်ရှိမှာစစ်စခန်းနှစ်ခုကိုသိမ်းဆည်းထားနိုင်ပြီဖြစ်တယ်လို့စစ်ကောင်စီတပ်ဖွဲ့ဝင်6ယောက်ကိုလည်းအရှင်ဖမ်းဆီးရမိထားတယ်လို့ချင်းတော်လှန်ရေးတပ်ဖွဲ့တွေကပြောပါရယ်ခနုတုံကဆလိုက်ဘော့ကော့ကအပြည့်စုံပြောပြထားပါရယ်
တည်တဲ့မျိုးပေါ်ကစစ်ကောင်စီအထိုင်ချစခန်းတွေကိုတနင်္လာနေ့မနေ့ကစတင်လို့ချင်းညီနောင်အဖွဲ့တဲက PDF ဇိုလန်နဲ့ CNDF တပ်ဖွဲ့တို့ကစတင်တိုက်ခိုက်ခဲ့ပြီးတိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့ပြီးတဲ့နောက်မှာ microwave စခန်းနဲ့နေဆက်ဒေတာနဲ့တိုင်းရင်းသားလူမျိုးများဖွံ့ဖြိုးရေးနတ်တလာတို့ကိုတင်းစီထားပြီးလို့ PDF ဇိုလန်ပြန်ကြားရေးမှူးကပြောပါတယ်အော်တိုက်ပွဲကဒီနေ့ပါ၄နိုင်ခွဲနေစားတာပါ၄နိုင်ခွဲနေ၉နိုင်ရီချီရောဘောနော်စခန်းကအခုကတော့နှစ်ခုပဲကြာမှာတယ်ဟုတ်ရဲစခန်းရဲ့သူတို့တကုံးဘောနော်စစ်တပ်လူနေတဲ့ညနေ၆ခုသူတို့ကတော့၄ရောက်လောက်ကြာတယ်တခြားသူတွေပြေးတယ်ဘောနော်တချို့ပြီးရင်ကျွန်တော်တို့အရှင်ဖန်ထားတဲ့သူက၉ရောက်ရှိပါတယ်တိတိမ်မျိုးစစ်စင်ရေးဟာချင်းညီနောင်ရဲ့ဒုတိယမြောက်စစ်စင်ရေးဖြစ်ပြီးပထမစစ်စင်ရေးကတော့ပလဝမျိုးနဲ့ကျင်တွင်းမျိုးဖြစ်ပါတယ်တီတိမ်မျိုးစကန်တိန်တိုက်ပွဲတွေအတွင်းမှာစစ်ကောင်စီဘက်ကလေကြောင်းကနေ24နာရီအတွင်းအကြိမ်20ခန့်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ PDF ဇိုလန်ပြန်ကြားရေးမှူးကပြောပါတယ်။အာလေကြောင်းတိုက်ခိုက်မှုကမင်းငယ်နေတိုက်တာဘောနော်သူတို့ပါ။မင်းငယ်နေမြို့ထဲတွေလည်းနေကြီးတွေထုပ်ပြီးတော့ကျွန်တော်ဒီမနေ့စားတယ်။တိုက်ပွဲကလည်းတိုက်ပွဲဖြစ်တဲ့ချိန်မှာလည်းလေကြောင်းနဲ့ပြစ်တယ်ပြင်တိုက်ပွဲပြီးတော့လေကြောင်းနဲ့ပြစ်ပါတယ်။ဟုတ်မတော်ခဏအဲ့လိုပြစ်ကူပြေးတာလေကြောင်းနဲ့အချိန်20မိနစ်ပေါလောက်ရှိမှာ။တိုက်ပွဲတော့ကျွန်တော်တို့အချိန်ချင်းတော်ဖို့ရှိပါတယ်ဟုတ်အမျိုးသိမ့်တိုက်ပွဲတွေတဖြည်းဖြည်းလို့တော်မှာပါချင်းပူပေါင်းတပ်ဖွဲ့ကတိတိမျိုးပေါ်ရဲစခန်းကိုဝင်သိမ့်မဲ့အချိန်မှာစစ်ကောင်စီဟာအဲ့ဒီရဲစခန်းကိုလေကြောင်းကဘုံကျဲဖြစ်စီခဲ့တယ်လို့သိရပါတယ်မနေ့ကတော့ချင်းညီနောင်တပ်ဖွဲ့ကထိုးစစ်ဆင်မှုတွေထပ်မံမလုပ်တဲ့အတွက်တိတိမျိုးပေါ်မှာတိုက်ပွဲတွေငြိမ်းနေတယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်တိတိမျိုးပေါ်မှာအမျိုးသမီးတအူးတေဆုံးသွားပြီးဘာသာရေးအဆောက်အအုံအပါအဝင်လူနေအိမ်အမြောက်အများပျက်စီးခဲ့ပါတယ်အခုလက်ရှိမှာတော့တိတိမျိုးဒေတာကန်အားလုံးနှီးပါဟာစကိုင်းတိုင်းကလေးမျိုးဘက်ကျေးရွာတွေဘက်နဲ့အိန္ဒိယမြန်မာနေဆက်ဘက်ကိုထွပြေးတင်းချောင်းနေကြရတယ်လို့ဒေတာကန်တွေကပြောပါတယ်အိန္ဒိယမြန်မာနေဆက်လမ်းကြောင်းပေါ်မှာတည်ရှိတဲ့တိတိမျိုးနယ်ဟာအခြေဘက်မှာစကိုင်းတိုင်းတွေကကလေးမျိုးနယ်နဲ့တမူးမျိုးနယ်တောင်ဘက်မှာဖလန်းမျိုးနယ်မြောက်ဘက်မှာတွန်းဆက်မျိုးနယ်နဲ့အနောက်ဘက်မှာအိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်တို့နဲ့ထိစပ်နေပြီးစည်ရေးစီးပွားရေးအခြေချာကြတဲ့မျိုးကြီးဖြစ်ပါတယ်။ကချင်ပြည်ဝိုင်းမော်မြို့နယ်တဲကရွာတချို့မှာစစ်ပေးရှောင်နေကြတဲ့စစ်ရှောင်ပြည်သူတွေဟာစားနပ်ရိက္ခာတွေပြက်လက်လာပြီးစေဝါနဲ့အမိုးအကာတွေအရေးပေါ်လိုအပ်နေကြတယ်လို့ပြောပါတယ်။ကချင်သတင်းဌာနကအခုမှအတွဲကသတင်းပေးပို့ထားပါတယ်။ဝိုင်းမော်မြို့နယ်တဲကကြေးရွာတွေကနဲ့ထွက်ပြေးခိုးလုံလာသူတွေဟာစစ်ရှောင်တဲ့ကာလနလကျော်ကြာမြင့်လာတဲ့အချိန်မှာတော့အဲ့ဒီဒေတာကစစ်ရှောင်ပြည်သူတွေဟာယူဆောင်လာတဲ့အစားအသောက်တွေလည်းပြက်လက်လာတာပဲဖြစ်ပါတယ်။တစ်ဖက်မှာလည်းအလုတ်ကန်တွေရရှိဖို့ခဲယဉ်တဲ့အတွက်စားဝတ်နေရေးအတွက်စိုးရင်ပူပန်နေရတယ်လို့ခက်ကန်ကျေးရွာကစစ်ရှောင်အမျိုးသားတဦးကအခုလိုပြောပါတယ်။စားနေရိတ်ခါတွေကတော့အရင်ကတည်းကအိမ်ကနည်းနည်းယူလာတဲ့ဟာတွေစားနေကြတာပေါ့။အဲ့ဒါတွေကုန်ရင်တော့ဒုက္ခရောက်ပြီပေါ့။အိမ်ကလည်းတော်တော်လာလာလုံလို့မရ။စိုးရင်ရတော့ရှိနေတဲ့ဆန်တွေတော့တော်မယူရဲဘူးပေါ့။ဒါအပြင်အခုစစ်ဆောင်နေတဲ့စစ်ဆောင်ခန်းတွေဟာစာနယ်ရိခာပြက်လက်ယုံတာမကနေရာထိုင်ခင်းအိတ်ဆောင်တွေဟာဆိုရင်လဲဝါမိုးကရင်နဲ့ဒါအဆင်ပြေတော့လှုပ်ထားကြတာပဲဖြစ်ပါတယ်အိတ်ဆောင်တွေကိုဝါတဲမိုးကရင်နဲ့ပြုတ်လုထားတဲ့အတွက်မိုးရွာပြည်လေပြင်းတွေတိုက်တဲ့အခါတွေမှာလဲအဆင်မပြေဖြစ်ရတယ်လို့စစ်ဆောင်အမျိုးသမီးတူကအခုလိုပြောပါတယ်အဆောင်တွေဆိုရင်လည်းမိုးကာတွေနဲ့ပဲတချို့ဆိုရင်နေရံတွေမှာဘာမှတော့မကထားဘူးမိုးရွာပြီးဆိုရင်မိုးတွေယူတယ်ကွာတဲ့ဆက်တော့တာခုရငါနေရံထိုင်ရဲ့အဆင်မပြေမှုတွေနဲ့အတူတစ်ဖက်မှာလည်းတောက်ရည်သုံးရည်အင်တာရည်အခက်ခဲတွေနဲ့ချင်းတွေပေါ်များမှုတွေကြောင့်ကလေးငယ်တွေနဲ့တက်ကြီးရွယ်အိုတို့ချို့ one show one ပြဖြစ်ပြီးဖြားနာတာတွေလည်းရှိနေတယ်လို့စစ်ဆောင်ပြည်သူတွေစီကနေသိရပါတယ်စစ်ဆောင်ခန်းတွေမှာစေပေးခန်းတွေရှိပေမဲ့လူဦးရေများပြားတဲ့အတွက်စေဝါလုံလောက်မှုမရှိဖြစ်နေတာပဲဖြစ်ပါတယ်။အခုလိုစစ်ဆောင်တွေရဲ့စေဝါလိုအပ်ချက်တွေကိုကူညီတာနဲ့ပတ်သက်ပြီးကချင်တောင်ပေါ်ဒေသကပြည်သူတွေရဲ့စစ်မှားရေးအတွက်လက်ရစေကူပတ်ပေးနေတဲ့ကချင်နယ်နဲ့စစ်မှားရေးလုပ်သားအဖွဲ့ကချင်ဘက်ဘက်အဖွဲ့ရဲ့တာဝန်ရှိသူကတော့သူတို့စီမှာစေဝါတွေပြတ်သွားပြီလို့ပြောပါတယ်။ဝူယန်ကြီးရွာမှာဧပြီလပထမပတ်ကနေ KNKVDF တွေနဲ့ဝူယန်ပြည်သူစစ်တွေစတင်တိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပြီးဝူယန်ကျေးရွာအုပ်စုပြည်သူတွေကလည်းဧပြီလ9ရက်နေ့ကတည်းကနေနိဆက်ရကျေးရွာတွေစီထပ်ပြေးတင်းဆောင်လာကြတာပဲဖြစ်ပါတယ်။လက်ရှိကန် KPDF တွင်လည်းဝူယန်ပြည်သူစစ်တွေစစ်ရေးတင်းမာနေတာဖြစ်ပြီးခိုင်လာရ58တပ်ရင်းဘက်ကလည်းလက်နက်ကြီးတွေနဲ့ရန်တပ်ပစ်ခတ်မှုတွေကြောင့်ဝူယန်ဒေသခံပြည်သူတို့ချို့ထိခိုက်တိုက်စုံမှုတွေလည်းရှိနေတာပဲဖြစ်ပါတယ်။
မွန်ပြည်နယ်ပြီးလင်းမြို့နယ်မှာမိုင်းခွဲခံရပြင်နောက်ပြိုကျပျက်စီးသွားတဲ့တံတားနှစ်ဆင်းဖြစ်တဲ့ကြုံအိတ်တံတားနဲ့မစောတံတားကိုအချိန်မီပြန်ပြီးတော့မဆောက်နိုင်ရင်လမ်းပန်းဆက်သွယ်ရေးပြတ်တောက်နိုင်တယ်လို့ဒေသခံတွေကတန်လွင်ထိုင်းကိုပြောကြပါတယ်။အင်မီဆန်ကသတင်းပေးပို့ထားပါတယ်။ကြုံအိတ်တံတားနဲ့မစောတံတားဟာရန်ကုန်မော်လမြိုင်ပြည်တော်စုလမ်းမပေါ်မှာတည်ရှိပြီးမြန်မာပြည်တောင်ပိုင်းဒေသတွေဖြစ်တဲ့မွန်ပြည်နယ်၊ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းအတွက်ကုန်စည်စီးဆင်းရာအဓိကလမ်းကြောင်းတစ်ခုဖြစ်ပါတယ်။အဲ့ဒီတံတားနှစ်ဆင်းကိုယာယီဖြတ်သန်းနိုင်မှုအတွက်တံတားဘေးမှာမြင်းကြီးလမ်းဖောက်လုပ်ထားပေမဲ့မိုးရွာသွန်းပါကဘွတ်ထပြီးသွားလာရခက်ခဲတာလမ်းချောတာနဲ့လမ်းမြေကျွန်းတာတွေဖြစ်ပေါ်နေတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။ယာယီလမ်းတွေဟာမိုးရွာသွန်းပါကဖြတ်သန်းရခက်ခဲသလိုအဲ့ဒီချောင်းတွေဟာဆိုရင်နှစ်စဉ်ရေမြုပ်ပြီးရေစီးကျန်းတာကြောင့်တံတားချိန်မီမပြီးပါကဖြတ်သန်းလို့ရတော့မှာမဟုတ်ဘူးလို့ပြီးလင်းဒေသခံတွေကပြောပါတယ်။မိုးရွာတော့လမ်းမပြတ်ခံဘူးပြည်နာလူဝန်ကြီးသားရဲ့ပို့တာရဲ့ပြောတယ်လေ။မိုးရွာအိမ်နာမှာဆက်တယ်လို့ပြောတယ်။ရောအင်းရောအမြဲတမ်းမြုပ်နေနေရော။ဒီကြေရောကျန်တော့အင်းရအမြဲတမ်းစီစီကျန်တဲ့နေရာမျိုးနဲ့ယူလို့မနေရဘူး။ဒါတော့မပြေတော့ဆက်လို့မရအောင်လို့လက်ရှိမှာလဲတံတားဘေးမြင်းကြီးလမ်းတွေဟာမိုးရွာသွန်းထားတဲ့အတွက်ဘွတ်ထကလမ်းချောနေတာကြောင့်ကားသေးတွေကသာဖြတ်သန်းခွင့်ပြုထားပြီးကားကြီးတွေကတော့ယာယီဖြတ်သန်းခွင့်ပိတ်ထားတယ်လို့သိရပါတယ်။ဘီးလင်းဒေသခံနောက်တူးကလည်းတရားနှစ်ဆင်းလုံးကိုမေလီတရားထိုးဖို့လှုပ်ဆောင်နေတာတွေ့မြင်ရသလိုရွာပလန်းကိုသာပေးသုံးတာများတဲ့အတွက်ကားတွေထပ်ပြီးလမ်းပိတ်နေတယ်လို့ပြောပါတယ်။ငါဆော်ကတော့အဲ့ဒီဂျုံအိတ်ပုံစံမျိုးပဲပြန်ပို့သွားလို့ဆိုတော့သူလည်းတော့ပြီးပြီးပြန်သွားတရားနှစ်ဆင်းကလေနေတာဟိုဘက်နဲ့ဒီဘက်နဲ့ဂျုံအိတ်ကတော့လောလောဆယ်ရင်လုံးနေတာနှစ်ဖက်လုံးနှစ်ဆိုင်လုံးခွဲလုံးရွာပလန်းပဲပေးသုံးတာများအလုံးလုံးကပိတ်မိလွနေတာတော့ရှိတယ်။ကားချတဲ့ခါကျရင်ခါကျရယ်လက်ရှိမှာတော့ကြုံဤတရားနဲ့မစောတရားကိုဖြတ်သန်းသွားလာလို့ရတယ်တရားပေးမြင်းကြီးလမ်းနဲ့ကြီးရွာချင်းဆက်လမ်းတွေဟာဆိုရင်သွားလာရခက်ခဲတာကြောင့်ဒေသတွေမှာဆက်သုံးစီပြက်လက်မှုဖြစ်ပေါ်နေရတယ်လို့ကုန်စီစီးဆင်းမှုနဲ့ခီးသွားလာရတာကအစအခက်တွေ့နေရတာပါဘီးလင်းမြို့နယ်ရှိရန်ကုန်မော်လမြိုင်ပြည်တော်စုလမ်းမပေါ်မှာရှိတဲ့ကြုံဤတရားဟာဆိုရင်ပြီးခဲ့တဲ့မေ17ရက်နေ့ကမိုင်းထောင်ဖောက်ခွဲခံရပြီးနောက်ကွန်ကရစ်တရားအပြင်ဘေးလီတရားပါလုံးဝပျက်စီးခဲ့တာပဲဖြစ်ပါတယ်ရှမ်းပြည်နယ်တောင်ပိုင်းပိုးကိုပိုင်အုတ်ချုပ်ခွင့်ရဒေသစီဆိုင်မြို့နယ်တဲကပြန်ပေးဆွဲခံရတဲ့သူ၂ယောက်ထဲမှာတော့တယောက်ကိုငွေကျပ်300ကားတစ်စီးနဲ့ပြန်ရွေးခဲ့ပေမဲ့အဆက်အသွယ်မရသေးလို့မိသားစုဝင်တွေကစိုးရိမ်နေကြပါတယ်။ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ပေးပါမယ်ရှင်။စီဆိုင်မြို့နယ်မှာမေလ22ရက်နေ့ကအရသာ၂ယောက်ကိုပိုးပြည်သူစစ် PNA ကပြန်ပေးဆွဲဖမ်းဆီးသွားခဲ့တာဖြစ်တယ်လို့ဒေသတွင်းတည်ရင်းမြစ်တွေကပြောပါရယ်စီဆိုင်မြို့နယ်နှံစီမဲရွာမှာအသက်50အရွယ်ခွန်ဝင်းနိုင်အိမ်မှာရှိနေချင်းဖမ်းခေါ်သွားတာဖြစ်ပြီးငွေကျပ်300ကားတစ်စီးနဲ့မိသားစုတွေကပြန်ရွေးခဲ့ရတယ်လို့ပုဂ္ဂိုလ်ရေးရနီးစပ်သူတယောက်ကပြောပါရယ်တော်လန်ကြီးနေတော့ဘာမှမတော့မကက်ဆိုင်ပါဘူးတာမန်လူထုပါပဲဟာခွန်ဝင်းနိုင်ကတော့ချမ်းသာတဲ့လူလည်းမဟုတ်ပါဘူးဒီစားနိုင်တောက်နိုင်ပုံမှန်လူတန်းစားပါဝဲလေမွေးထားတယ်ဗောလေအဲ့ဒါကိုသူတို့ကပတ်စံတ냐ပတ်စံတို့ရှင်တို့ပြန်ပေးဆွဲလိုက်တာဗောနော်ဒီစီကောင်စီရောက်ခံပြီးသူစစ်တွေဗောလေ PNO ပြီးသူစစ်ဘူကြီးလည်းအပွဲပါပဲဦးထနိုင်လည်းအဲ့လိုမျိုးပုံဆောင်သူပဲဒီလိုဒီလိုပဲဗောအဲ့ဒီဘူကြီးဒွန်းတို့ဘူကြီးလည်းပြီးသူစစ်ကအဲ့ဒီဒေသခံတွေကသူတို့ပြောရရင်သူတို့ပြည်တယ်သူတို့မပြည်တာဘူးဗောနော်အဲ့တော့တမင်ရက်တက်လုံတာဗောခွန်ဝင်းနိုင်ကိုပြန်ရွေးရမှာ PNA အဖွဲ့ကငွေကြေးပုံမှုတောင်းခံခဲ့တာကြောင့်သူ့ရဲ့မိသားစုဝင်တွေလည်းထွက်ပြေးခဲ့ရပြီးတနတ်နဲ့လိုက်လာပြခတ်ခံခဲ့ရတာကြောင့်ဇနီးဖြစ်သူဟာပုံမှန်တနတ်မှန်ခဲ့လို့စေကူတမှုလည်းခံယူနေရပါတယ်ခွန်ဝင်းနိုင်ဖမ်းခံရတဲ့မေလ22ရက်နေ့မှာပဲနောင်တင်ရွာမှာနေတဲ့အသက်50အရွယ်ရမီယာဖတ်လူကြီးဦးထက်နိုင်ကိုလည်း PNA အဖွဲ့ကဖမ်းဆီးပြန်ပြီးဆွဲခဲ့ပြီးသူတို့ပိုင်ဆိုင်တဲ့ရွှေလက်ဝတ်လက်စားကအဖို့တန်ပစ္စည်းတွေနဲ့ငွေကြေးတွေကိုလည်းတိတ်ဆဲသွားခဲ့တယ်လို့နှိစက်သူတွေကပြောပါတယ်ဦးထက်နိုင်ကိုနောက်တင်ရွာတင်ချိုင်းဖက်ကိုဖမ်းဆီးခေါ်သွားခဲ့ပြီးနောက်ကြေးရွာနေပြည်သူတွေကပြန်လွတ်ပေးဖို့လိုက်လံတောင်းဆိုခဲ့ပေမဲ့ပြည်နယ်ဖွဲ့ကတနတ်နဲ့ပြန်လည်ပြစ်ခတ်ခဲ့မှုကြောင့်တိတ်ချောက်ထပ်ပြေးခဲ့ကြရတယ်လို့ဒေသသားတွေကပြောပါတယ်။လက်တော်အချိန်ထိခွန်ဝင်းနိုင်ကိုဘယ်နေရာမှာဖမ်းဆီးထားတာလဲအသက်ရှင်သေးရဲ့လားစတာတွေကိုမသိရသေးဘူးလို့ဆိုပါတယ်။ပြည်နယ်ဖွဲ့ကမင်းလာဆက်တဲ့ရင်းနှီးညလုံးကလည်းနောက်ရင်ကြေးရွာနေရွာသူကြီးညကို၂ယောက်ကိုဖမ်းဆီးတပ်ဖြတ်ခဲ့တာကြောင့်မိသားစုဝင်တွေကခွန်ဝင်းနိုင်အတွက်စိုးရိမ်ပူပန်နေကြပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ
ခုနှစ်နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။